အားလုံးပဲမင်္ဂလာပါဝင်းပွင့်မြေကောင်းတိုင်းစင်ထရိနီစင်တာမှာကြိုလိုပါရယ်ကျွန်တော်ယခုဒီဗီဒီယိုလေးမှာပြောပြပေးချင်တာကတော့ NCCI လေ့လာနေတဲ့အကြောင်းအကျောင်းသူတွေ Business Ownership Level 3ခုအတွက် Financial Statement တွေရေးဆွဲတဲ့အခါမတူညီတဲ့အချက်ကလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ Business Ownership Level 3ခုဖြစ်တဲ့ Sole Trader ရဲ့ Partnership ရဲ့ Company ရဲ့သူတို့အတွက် financial statement တွေရေးဆွဲတဲ့အခါမှာ statement of profit or loss ရေးဆွဲပုံချင်းတည်းအကုန်လုံးအတူတူပါပဲ statement of profit or loss ရေးဆွဲရင်စီးရဲက cost of sale ကိုနှုတ်တယ် gross profit ရတယ်အာသအင်ကမ်းကိုပေါင်းတယ် expense ကိုနှုတ်တယ် profit or loss for the year ရတယ် statement of financial position ရေးဆွဲတဲ့အခါမှာလည်းကျွန်တော်တို့ accounting equation ကိုသုံးပြီးတော့ရေးဆွဲတာပဲဖြစ်ပါတယ်Business ownership level 3 ဥဒ္ဒလောမှာ total asset equal to total capital plus total liability equation ကိုသုံးပါတယ်။ဒါပေမဲ့ကျွန်တော်တို့လုပ်ငန်းလေးကိုရင်းနှီးမြှုပ်နှံမှုထည့်တာချင်းမတူတဲ့အတွက် equity နေရာလေးတော့မတူညီတော့ပါဘူး။ Sole Trader ရဲ့ equity ကိုလိုချင်တဲ့အခါ opening capital ကို additional capital ပေါင်းတယ်။ profit or loss for the year ကိုပေါင်းတယ်drawing ကိုနှုတ်ရတယ်ဒါဆိုရင် closing equity ကိုရပါတယ် partnership လို့ခေါ်တဲ့အစုဆက်လုပ်ငန်းအတွက် equity ကိုလိုချင်တဲ့အခါမှာတော့ capital account နဲ့ current account နဲ့ပေါင်းပြရပါတယ် company အတွက် equity ကိုလိုချင်တဲ့အခါမှာတော့ share capital ရဲ့ share premium ရဲ့ revaluation reserve ရဲ့ general reserve ရဲ့ retained earnings ရဲ့ပေါင်းပြရပါတယ်ဒါဒီကျွန်တော်တို့ financial statement တွေရေးဆွဲတဲ့အခါအဓိကအားဖြင့်ကွာခြားတဲ့ကွာခြားချက်လေးတစ်ခုပဲဖြစ်ပါတယ်။ကျောင်းသားတွေအနေနဲ့ဒါလေးကိုကိုယ်ကိုယ်ပြပြသိစီရန်ပြောပြပေးခြင်းဖြစ်ပါတယ်။နောက်ပတ်ဒီမှာလည်းတခြားဗီဒီယိုလေးတွေကိုဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။